မင်္ဂလာညချမ်းပါရှင်2024ခုနှစ်ဩဂုတ်လ15ရက်နေ့ Radio Energy ပြည်တွင်းသတင်းတွေကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်ကျွန်မကတော့ຫນွေဦးမော်ပါဒေါ်ဆန်းစုကြည်နေအိမ်ကိုလျှော်ဆဲဖြင့်လီလံပြည့်ရောင်းချတော့လဲဝယ်ရဲသူမရှိတဲ့သတင်းကိုတင်ပြပေးပါမယ်ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းချမ်းအမှတ54ဒေါ်ဆန်းစုကြည်ရဲ့နေအိမ်ကိုဒုတိယအကြိမ်လျှော်ဆဲနဲ့လီလံပြည့်ရောင်းချပေမဲ့ဝယ်ရဲသူမရှိခဲ့ဘူးလို့သတင်းရရှိပါတယ်အဂုလ15ရက်မနက်ပိုင်းအချိန်ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းကနေအိမ်ချမ်းအမှတ်50လေးကိုကျပ်ဘီလီယံ300နဲ့မျက်မြင်ရောင်းချခဲ့တယ်လို့စုံစမ်းသိရှိရပါတယ်။အဲဒီလိုလေးလံတင်ရောင်းချပေမဲ့ဝယ်ရဲသူတဦးမှမရှိခဲ့ကြောင်းသတင်းရရှိပါတယ်။ဒေါက်ဆန်းစုကြည်ရဲ့နေအိမ်ကိုမြို့သားညီညွတ်ရေးအစိုးရကရှေးဟောင်းအမွေနှစ်နေရာအဖြစ်သတ်မှတ်ထားကတရားမဝင်ရောင်းဝယ်ဖောက်ကားသူမှန်သမျှကိုအရေးယူမယ်လို့ထုတ်ပြန်ကြေညာထားပါတယ်။၎င်းနေအိမ်အားပထမချိန်ကငွေကျပ်315ဘီလီယံဖြင့်မလ20ရက်နေ့မှာလေလံတင်ခဲ့ပါသေးတယ်ရှင်။ညနေတဲ့ဗဟိုဘဏ်ဥက္ကဋ္ဌနဲ့မိုင်လုံးကြီးတဲ့မြေအောင်လိုင်းတို့အတွေ့ဆက်ဟာကိုတင်ရင်းကိုတူးနေပြီလို့ဆိုတဲ့အကြောင်းအရာကိုလည်းတင်ပြပေးပါမယ်။အခုလအတွင်းဆိုရှယ်မီဒီယာမှာဒူဝင်ကြီးဥမော်ထွန်အောင်ကခုလိုသုံးသပ်ဆိုထားပါတယ်။မြေအောင်လိုင်းကစီးပွားစီမံမတက်တယ်လို့ဗဟိုဘဏ်မှာလည်းပညာရှင်မရှိတော့ပဲနေကြလို့ယာတူးရတဲ့သူဦးဆောင်တော့ခွေးငန့်နဲ့ဖက်နှက်ပြက်ဇလန်းဖြစ်တော်တာပဲ။ကမောက်ကမမူဝါဒတွေကြောင့်Hidden Export Import Tax ဖြစ်လာတာငွေစည်းကိုအမိတ်နဲ့ထိန်လို့နိုင်ငံခြားဝင်နဲ့ဝင်ရတဲ့အရေးကြီးကုန်စည်တွေဟာ Hidden Subsidies ဖြစ်လာပြီး FH Regime ကို Stress မိသွားစေတာအဲ့ကတစ်စက်တွေးဝင်လို့ရတဲ့ယုံကြည်မှုပျောက်ပြီး Credit Period တူကုန်တာမြောက်လိုင်းဆေရှင်လို့သူလူတွေကိုယ်တိုင်အချက်ကနေဝေမာတွေလို့ယူဆရတဲ့ငွေတွေရွှေတွေအသေးအတန်ပြောင်းတာအခု Factors တွေကသူဒေသနာလုံးလို့ကောင်းတဲ့အရာတွေပါပဲလို့ဆိုပါတယ်လက်ရှိမြန်မာနိုင်ငံအခြေအနေဟာတိရွေလင်ငါလိုအကျက်တဲမျိုးကိုဥတီနေတယ်လို့လည်းဒူဝင်ကြီးကထပ်လောင်းဆိုပါတယ်ရှင်။ BB ဆိုင်ရာလူငယ်များနဲ့အခမ်းအနားပြည်တွင်းနဲ့မြန်မာနယ်စပ်ဒေသတို့တွင်အောင်မြင်စွာကျင်းပနိုင်ကြောင်းမြို့သမီးလူငယ်နှင့်ကလေးသင်ငယ်ရာဝန်ကြီးဌာနကသတင်းထုတ်ပြန်တဲ့သတင်းကိုလည်းတင်ပြပေးပါမယ်။မြို့သားညီညွတ်ရေးအစိုးရမြို့သမီးလူငယ်နှင့်ကလေးသင်ငယ်ရာဝန်ကြီးဌာနနဲ့မိဘအဖွဲ့အစည်းများလူငယ်အဖွဲ့အစည်းများပူးပေါင်းပြီးပြည်ပဆိုင်ရာလူငယ်များနေအား2024ခုနှစ်ဩဂုတ်လဒုတိယပတ်အတွင်းအောင်မြင်စွာကျင်းပခဲ့တယ်လို့ဖော်ပြပါတယ်။ဇိုမာပြည်ပဆိုင်ရာလူငယ်များနေအခမ်းအနားမြို့သားညီညွတ်ရေးအစိုးရမြို့နယ်တာဝန်ခံများမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးကရင်လူငယ်အစည်းအရုံး Artist Shelter တို့နဲ့ပူးပေါင်းပြီးစကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမွန်ပြည်နယ်ကချင်ပြည်နယ်ကရင်ပြည်နယ်နဲ့ထားမြန်မာနယ်စပ်ဒေသတို့တွင်အောင်မြင်စွာကျင်းပနိုင်ခဲ့ပါတယ်။တို့အတူမြို့သမီးလူငယ်နှင့်ကလေးသင်ငယ်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနော်စုဇန္နာလှလှဆိုးမှကင်းပြည်နယ်အတွင်းကျင်းပသောကင်းအာဇာနည်နေ့အခမ်းအနားနှင့်အတူပြည်ပဆိုင်ရာလူငယ်များနှင့်အထိမ်မက်လူငယ်များ၏အရေးပါမှုဖန်တီးနိုင်စွမ်းကောင်းမှုရဲစွမ်းတတ်သည့်ရှိမှုများကိုဂုဏ်ပြုသောတိုက်တွန်းအပိစကားလည်းဝေမျှသွားခဲ့တယ်လို့ဆိုပါရရှင်။ပြည်သူ့ရေးကော်မတီနှင့် AAPB တို့ပူးပေါင်း၍မကွေးတိုင်းဒေသကြီးနှင့်မန္တလေးတိုင်းဒေသကြီးတို့မှစီတံမွန်းနှံ30ဦးအတွက်မန္တလေးဆိုင်ရာသင်တန်းပို့ချတဲ့တရင်ကိုလည်းတင်ပြပေးပါမယ်။ပြည်တော်စုလွတ်တော်ကိုစားပြုကော်မတီပြည်သူ့ရေးရာကော်မတီကနိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPB နဲ့အတူပူးပေါင်းပြီးမကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှစီရမ်မွန်းနှံ30ဦးအတွက်မန္တလေးဆိုင်ရာသင်တန်းအားဗီဒီယိုကွန်ဖရင့်မှတစ်ဆင့်ပို့ချဆွေးနွေးခဲ့တယ်လို့ဩဂုတ်လ15ရက်မှာပြည်တော်စုလွတ်တော်ကိုစားပြုကော်မတီကအတည်ပြုဖော်ပြပါရတယ်။ပထမအကြိမ်မန္တလေးဆိုင်ရာသင်တန်းအား2024ခုနှစ်အောက်တိုဘာ12ရက်နေ့မှ14ရက်နေ့အထိ3ရက်တာနေ့စဉ်နဲ့9နာရီမှနေ့လယ်12နာရီအထိပို့ချဆွေးနွေးရာ AAPB စိတ်သက်ပြန်လည်မြင့်တရေးကူညီထောက်ပံ့မှုအစီအစဉ်မှာသင်တန်းနည်းပြက Stress Management နဲ့ Self Care ကောင်းစဉ်များဖြင့်စိတ်ကျန်းမာရေးနဲ့စိတ်ခံစားမှုအခြေပြုဖြည့်ရှင်းသည့်စိတ်ကျန်းမာရေးအစွဲများကိုဖိတ်ခွာခြင်းစိတ်ပင်ပန်းဖိစီးမှုဖြစ်စေသည့်ပြိပခအခြေအနေများလက္ခဏာများနှင့်ကင်တွယ်ဖြည့်ရှင်းသည့်များမိမိကိုယ်ကိုယ်ယူဆိုင်ခြင်းဤလည်းများအားသင်ကြားမျှဝေခဲ့ပြီးစစ်တမ်းများစမ်းစစ်ချက်များဖြင့်လက်တွေ့လေ့ကျင့်မှုများနဲ့သင်တန်းသားများနဲ့အတူတကွလှုံ့ဆော်ခဲ့ကြရတယ်လို့တင်ပြရှိပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်နဲ့ကိုခန့်တို့မှပေးပို့ထားတာဖြစ်ပါတယ်ရှင်။